ရန်ကုန်စီးပွားရေးတက္ကသိုလ်ဝင်ခွင့်တက္ကသိုလ်စာမေးပွဲရမယ်ဘာသာရေးဆိုင်ရာအထောက်အကူဝါသနာပါမှုနဲ့တီထွင်နိုင်မှုစွမ်းရည်ရပေါ်မှာအကဲဖြတ်ရွေးချယ်သွားမှာဖြစ်ပါတယ်ဤသတင်းပြေဆုံးကိုတော့စုစုတွေကတင်ဆက်ထားပါတယ်ခင်ဗျာတော့ဆောင်းတဲ့ဒီဆက်နောက်ဆောင်းတဲ့ဒီဆက်တင်းနေပညာတင်းနေမှာရန်ကုန်စီးပွားရေးတက္ကသိုလ်ဟာတက္ကသိုလ်ဝင်ခွင့်ကိုတိုက်ရိုက်ခေါ်ယူခ
ရန်ကုန်စီးပွားရေးတက္ကသိုလ်ဒုတိယပတ်မောက်ခရှုတ်ကပြောပါတယ်ရန်ကုန်စီးပွားရေးတက္ကသိုလ်ဝင်ခွင့်ရရှိခေါ်ယူမှုကိုစွန်လ3000ရင်းနေကနေစပြီးအဂေါလာစီယန်နေအထိရန်ကုန်စီးပွားရေးတက္ကသိုလ်ကမာရွက်နေမြေမှာလူရက်စစ်စဲမင်းမြန်ခေါ်ယူနေတာပါတက္ကသိုလ်ဝင်အောင်နေရမယ်ရောနှုတ်မေးဖြေရရတဲ့အမှတ်ကိုပေါ့နှုတ်မေးဖြေရဆိုရင်လည်းပဲဆရာတို့ကနေပြီးတော့ဆေးဒီပါတဲ့ရပုံမှာဆေ
ဆိုတော့ပြဒနာလေးဖြေရှင်းနိုင်တဲ့တီထွင်ပတ်တိနိုင်မှုအစရှိသဖြစ်ပေါ့အဲ့ဒီတိုင်းစိုက်တဲ့တဆိုင်နဲ့မေးခွန်းတွေကိုမေးသွားပြီးတော့မှရတဲ့အမှတ်တည်းရဲ့သို့တော့တက်တူဝင်နေရတဲ့အမှတ်တည်းရဲ့ဒီနှစ်ခုကိုပေါင်းပြီးတော့ဇာတော့စီစစ်ရွေးချယ်သွားမှာဖြစ်တာပေါ့နော်ရန်ကုန်စီးပွားရေးတက္ကသိုလ်ကဝင်ခွင့်လျှောက်ထားသူ 1950년에여다이님이었죠.장다우의탕리아다라칸도마피바레.연공시바이대도라인님이고로대도원사원마야멧리야가세태야시대장다리아다샥타쿠야시라피바레.여다이님이고로야멧리야태야시대장다리아다샥타나이다피바레.아마방아와리아샥타고주야샤비아유에자 ဒီမှာနိုင်ငံမှာစီးပွားရေးလုပ်ငန်းရှင်တွေအရန်လိုအပ်တယ်လို့ဆိုရင်ပြီးတော့ဒီစီးပွားရေးလောကအကြောင်းကိုနည်းနည်းနည်းသိရှင်တယ်ပြီးတော့ဟိုကုမ္ပဏီတစ်ခုရဲ့ရှုံးရည်တွေဟိုရာခိုင်နှုန်းတွေတွက်လာတယ်ဝါသနာပါတယ်အတွက်ချက်လည်းကြိုက်တယ်အဲ့အတွက်လာရွှေဖြစ်တယ်လက်ရှိရန်ကုန်စီးပွားရေးတက္ကသိုလ်လိုင်းနေမြင့်နဲ့ယောသားကြီးနေမြင့်တို့မှာတက်ရောက်သင်ကြားနေတဲ့ကျောင်းသားငါးထောင်
ကျမကတော့စုစုတွေ့ပါ